အားလုံးပဲမင်္ဂလာပါခင်ဗျာ။တာသီမဆိုင် channel ကိုကြည့်ကြပါနဲ့ပြည်သူကြပါသည်။ဆရာတော်လက္ခဏာဆရာလေးဥညာမှုဖြစ်ပါတယ်ဗျ။အဲကျေးဇူးရှင်သင်တယ်မြင်တယ်ကြားဆရာကောင်းလက္ခဏာဆရာဥညာမှုမှာအိနေရမှာရှင်ကိုကြောလိုက်ပါတယ်ဗျ။အကျေးဇူးရှင်တမင်းရှင်ခင်ဗျာတာသီမောင်လေးအိနေရမှာလက္ခဏာဆရာဥညာမှုမှာအိနေရမှာရှင်ကိုကြောလိုက်ပါတယ်ဗျ။ဆရာတော်ငါဒီကနေ့ပညာဒါနဒါ live အစီအစဉ်ရတော့ကံလန်းကျောင်းပေါ့နော်ကံလန်းကျောင်းဒုတိယပါမှာကံလန်းကျောင်းပါပြီးတော့ဒါကမချမ်းသာတဲ့လူတွေအတွက်ပေါ့နော်အထူးပြုထားတဲ့ဒါကအမှန်သားလေးတွေပညာဒါနအစီအစဉ်ဖြစ်ပါတယ်ဇာတို့ခေါ်တဲ့ချိန်မှာမိန်းကလေးတွေကအသက်30ကျော်မှာဒါကတော့ဘယ်လက်ကအရေးကြီးပါတယ်ယောက်ျားလေးတွေကအသက်30ကျော်မှာညာလက်ကအရေးကြီးပါတယ်ဒါလေးကိုပြောချင်ပါတယ်ယောက်ျားညာမိန်းမပဲလို့မရှိဘူးမိန်းကလေးတွေက30အောင်မှာဆိုရင်အဓိကကညာအရေးကြီးတယ်ယောက်ျားလေးက30အောင်မှာဘယ်ကိုအရေးကြီးတယ်ဒါလေးကိုပြောချင်ပါတယ်အဲ့ဒါဟောပြောမှုကဏ္ဍအရာမှာ15ချက်ရွေးချယ်ထားပါတယ်ကံလန်းကျောင်းနဲ့ပတ်သက်တာပေါ့နော်ငမိမိလက်ရမှာဘလို့ကံနေပါတာလဲပေါ့ဘလို့ဥစ္စာတွေပါတာလဲဆိုတာကိုသိသိချင်တဲ့ဆန္ဒနဲ့ဒီကြလေးလေးချက်တာတော့ပြောမှုစပါလိမ့်။နံပါတ်1ပေါ့နော်ဆရာဘက်ကပြောနေတာကဒီနံပါတ်1ရဲ့ဒီလမ်းကြောင်းတရားကြည့်ပါ။ရာဆရာရဲ့နေနေကဒီမှာကံလမ်းကြောင်းပေါ့ဒါကမူလရဲ့ဇင်းမြစ်ကံလမ်းကြောင်းဒါကမူလရဲ့ဇင်းမြစ်ကံလမ်းကြောင်းဒီမှာလားတရားကြည့်ပါ။အဲဒီလမ်းကြောင်းရဲ့သွားလာရမှာကိုယ့်ရဲ့ဒီကံလမ်းကြောင်းအရာကြည့်လိုက်ကြည့်ပါဒီမှာလဲမူလကံလမ်းကြောင်းဒီမှာလဲမူလကံလမ်းကြောင်းအဲ့မှာကံလမ်းကြောင်းသွားလာရမှာအဲ့ကလမ်းကြောင်းဒီအဲ့လိုပုံစံရပါအောက်ကလက်မနောက်အနေမှာတနည်းငယ်လေးဂျိုးကုန်တဲ့တဲ့မှာထပ်သွားရင်နော်တနည်းကလေးဂျိုးပေါ်မှာတဲ့တဲ့မှာထပ်သွားရင်ဘာဖြစ်မှာလဲမလဲဒီချက်ကိုဆရာဘက်ကတည်းကရှင်းပြချင်တာပါဒေချာနောက်တော့မှလူတယောက်ပေါ်မှာဒါကံလန်းချောင်းဆိုတာဆရာတို့ပါကြပါတယ်နော်အဲ့ဒါဆိုပြောချင်တာကတနည်းကလေးဂျိုးပေါ်မှာဆရာတို့ဒီကံလန်းချောင်းပါရင်ဘာဖြစ်မှာလဲတစ်ချက်ကရေးကြည့်ပါတယ်ဟုတ်တယ်နော်တနည်းကလေးဂျိုးမှာဆက်ဝိုင်းသဏ္ဍာန်ပါရှိရင်ဘွားတစ်ချောင်းလုံးမှာချမ်းသာမယ်လို့ဒါကဟောကြပြီမလဲတကယ်တော့ဒီမှာအောက်မှာကံလန်းချောင်းအပေါ်မှာလဲဆက်ဝိုင်းတစ်ဝိုင်းမူလရဲ့ဇင်းမြင့်ရဲ့ကံလန်းချောင်းအရာမှာဖြောင်းဖြောင်းနေနေမယ်သူ့လက်ရမှာကျတနည်းကလေးဂျိုးပေါ်မှာတစ်ချက်ကြည့်လိုက်ပါအဲ့မှာဒီလမ်းကြောင်းလေးတစ်ချောင်းပေါ့နော်ဝါလုံးလေးဝိုင်းထားတယ်။ဒါလေးကဆက်ဝိုင်းလို့ခေါ်ပါလေနော်ဒီဆက်ဝိုင်းလို့ခေါ်ပါလေ။ဆက်ဝိုင်းရဲ့သင်္ကေတအဲ့နေရာမှာတနည်းကနေဂျုံအောင်မှာဆက်ဝိုင်းတစ်ဝိုင်းအပေါ်မှာပါတယ်အောက်ကလည်းကံလမ်းကြောင်းမှာချင်းစီပါဘွားတစ်ချောင်းလုံးမှာချမ်းသာကြွေရပါမယ်။ချင်းစီပါဘွားမှာချမ်းသာကြွေရပါမယ်ဒီလိုပုံစံမှာသူကပြောရမယ်။ဒီကြောင်တော့မှာမူလကံလမ်းကြောင်းကရှိတယ်ဒီမှာဆက်ဝိုင်းတစ်ဝိုင်းရှိမယ်နော်အဲ့မှာအဲ့လိုပါရင်ကိုဘွားတက်တာမှာဘာတွေဖြစ်မှာလဲမေးတော့ချင်းစီပါအဲ့ဒါကတော့ဘွားတစ်ချောင်းလုံးမှာတဲ့နော်ဒါကချမ်းသာရမယ်ပေါ့ဥကောင်းလန်းကြောင်းကိုညံမြညံလန်းကြောင်းထိုက်တဲ့မှာဒီကြကြည့်ပါဒါကတော့ဥကောင်းလန်းကြောင်းခေါ်ဥကောင်းလန်းကြောင်းကိုညံမြညံလန်းကြောင်းခေါ်ပါတယ်ဒီကြကြည့်ပါအဲ့မှာခင်းကွက်အခွဲလေးတွေရှိတယ်ဒီမှာအမွာတနာလေးတွေဒီကြကြည့်ပါအဲ့ဒါဒီရဲ့ဒီသွားလာရမှာဒီမှာဥကောင်းလန်းကြောင်းကိုညံမြညံလန်းကြောင်းဒီမှာလဲလန်းကြောင်းကအခွဲလေးတွေရှိတယ်ဒါလေးတွေပေါ့အဲ့လိုလေးတွေပါရင်သူ့ဘဝမှာဒါဘာဖြစ်မှာလဲမေးတော့မှတ်သားပါဗျဘဝမှာဥကောင်းလန်းကြောင်းထိုက်တဲ့မှာနော်လမ်းကွက်များရှင်းရှင်းလင်းလင်းနဲ့ခွဲထက်နေဘယ်ရောညာမှာပါရင်တော့မအဖြစ်တော့မရှိနော်ယောက်ျားဖြစ်သည်မိန်းကလေးဖြစ်သည်ယောက်ျားလေးမှပါရင်ညာမှပါရင်အသက်30ကျော်မှချမ်းသာရမယ်တဲ့ဒီကြလေးနောက်နောက်မှယောက်ျားလေးမှဒီလမ်းကြောင်းလေးတွေအသေးခွားလေးတွေအခွဲလေးတွေတန်တန်ပြင်းပြင်းနဲ့ပါရင်ယောက်ျားလေးတွေကအဓိကကဒီညာမှပါရင်အသက်30ကျော်မှမိန်းကလေးတွေကဘယ်မှပါရင်30အောက်ပိုင်းမှနော်မိန်းကလေးတွေကဘယ်မှပါရင်30ထက်မှ sorry မိန်းကလေးတွေကဘယ်မှပါရင်30ထက်မှချမ်းသာရမယ်သူကအဲ့ဒါလေးတွေကအဖြစ်တော့လမ်းကြောင်းဒီလမ်းကြောင်းလေးတွေကအဖြစ်တော့မရှိဘူးတန်တန်ပြင်းပြင်းပဲညာမညာလားခွဲထွက်လိုက်လမ်းကြောင်းများရင်များသလားယောက်ျားလေးဆိုရင်30ကျော်မှာပါရင်ကျင်းနေပါ30ကျော်မှာချမ်းသာရမယ်။မိန်းကလေးဆိုရင်30ကျော်မှာပါရင်ကျင်းနေပါ30ကျော်မှာချမ်းသာရမယ်။နော်။အဲ30အောက်ကတော့ဒါကမိန်းကလေးတွေကအဓိကကဒီညာအရေးကြီးတယ်။ယောက်ျားလေးတွေက30အောက်မှာဘယ်ရာအရေးကြီးတယ်။အဲ့တော့ကိုယ့်လက်ရာမှာဘယ်ဘက်မှာပါတာလဲ။စုံလိုက်ပါရင်တော့ဘဝမှာချမ်းသာဖို့ရာခိုင်နှုန်းအပြင်ချမ်းသာဖို့တည်းကရှိတယ်ပေါ့။ဒါလေးကိုမှတ်ထားပါ။နော်ဘယ်ရောညာအဖြစ်တော့မရှိရင်ပြောတာနော်။လုံးဝအဖြစ်တော့မရှိရင်ဘဝတဏ္ဍာမှာကျင်းနေပါဒါကကောင်းမယ်တဲ့။နော်ပြောချင်တာကအဓိကဥကောင်းလမ်းကြောင်းဆိုတာဇာတို့ရေးကြည့်ပါလေ။ဟုတ်တယ်နော်ညံမညာလမ်းကြောင်းတိတ်တဲ့မှာအဲ့လိုလမ်းခွဲလေးတွေကလူတိုင်းမှာပါပါတယ်ပုံမှန်ပြောရင်ဆရာရဲ့လက်တီဒီမှာအခွားတွေပါပါတယ်ဥပမာပြောရနော်ပုံမှန်ပြောရင်ဆရာတို့လက်တီဒီမှာဥကောင်းလမ်းကြောင်းမှာခင်းခွားတွေပါပါတယ်ခင်းခွားတွေပါတယ်ဘွားတချောင်းလုံးမှာကိုကအရင်ချွတ်ချွတ်တဲ့နေခဲ့ရတာတော့မရှိဘူးဒါကိုကွာသားကိုလို့ပြောတာမဟုတ်ဘူးပေါ့နော်ဒါကလူတယောက်ပါမှာစိုးခြင်းကောင်းကြည့်ရလို့ငချင်းမီလမ်းကြောင်းနှစ်ခွားပါတယ်ပါတိုင်းဘွားမှာကောင်းသောချိုးပြရမယ်လို့မှတ်ထားပါဒါတကယ်ပြောတာပါညံမညာလမ်းတိတ်တဲ့မှာဒီလိုခင်းခွားလေးတွေခင်းခွားလေးတွေတန်ရှင်းမှာဒီလိုကလည်းမြလိုက်နေပါရဲ့တော့မလို့ပေါ့ကလည်းမြလိုက်နေပါရဲ့တော့မကောင်းဘူးခင်းကွာလေးတွေဒီလိုချင်းချင်းလေးလေးတွေပဲဆရာတို့လက်မှာတော့သုံးကွာတိတိပါတာများတယ်အပေါ်ဘယ်ရောက်ညာမှာစုံလူပဲဘယ်နေရာမှာမကွဲဘူးလက္ခဏာမှာတယောက်လာရင်တယောက်နဲ့တယောက်မတူကြဘူးဒါကြောင့်ဒီနေရာမှာခင်းကွာလေးတွေချင်းချင်းလေးလေးပါရင်တော့ဒီခင်းကွာရဲ့သဘောသဘာဝသည်လူတယောက်ပေါ်မှာချမ်းသာခြင်းအမှန်တော့အသက်30ကျော်ကြီးမှာချမ်းသာတာကများတယ်မချမ်းသာတာမှာလူတန်းစီနေနိုင်တဲ့ကံတရားမျိုးရှိတယ်လို့မှတ်ပေးပါနော်ကျေးဇူးတင်ပါတယ်အဲ့ဒါကတော့ဒါနံပါတ်3ချက်ပေါ့နော်နံပါတ်လေးဆက်ပါမယ်ဆရာပြောရဲ့ချက်တွေကတရားလေးကြည့်ပါနော်အရေးကြီးပါတယ်ဒါလေးတွေကဆရာဘက်ကတက်နိုင်ဆိုအမှတ်သားပြုစုထားတာပါနော်ဟောပြောတဲ့ချိန်မှာတက်နိုင်ဆိုစေနာမေတ္တာကိုရင့်ခံပါတယ်အဲ့ဆရာဘက်ကပြန်ဒီမှာကြည့်ပါ
ya bawa ubi mana itu, amat ya kan, mulai telanja, telanja mau nasi lalu langweli di sini jadi, di ni tu, di ngaca pun, beli apa pun, langjang ni di kat curi kat di, telanja ni macam lalu di kuat dolar, tu mah, di mah boru tu amala, tu nung ni tu amala, tama mui, di seni tu amala, di cara beri tu amala, pepe tu amala pun, di mah cara jiwa, boru cukup, di apa telanja mau ni mah, jaga apa yang nama muda, apa yang nama. Aku lain, aku macam nama, bawa malay, bawa ma, semai mebo, atau ni payah lah. Lagi nak orang cima, di kalau ye cida aga, balas lo. Siapa yang beli cina aga, ubu ma. Oh, tiada ni aye, sumpit cecah lo miao. Ko, ni tadi siapa ni, piama, si semara, mana yau bubi di me. Tapi dia lihat ko, kau ni lebih orang ni miao piamu. Siapa ni dia ni pinya dana tu, nale yang tu bapa aku me, simbi apa piara, pide, no, dia lihat nara aku bila. Ada dalam ni aku ma, anu bo, tilu lirik kalau biar lain ni. Tangan kalau biar lain buat kejar lo. Tiaga, siapa kena jangan ni korang. Dalam jangan ni korang orang kena jangan ni dia tiaga. Parai parai. Paham apa sih malam ni? Macam apa? Tiada yang tiada lau dia. Tu yang lengan ni dia. Tiada jogo mama. Tadi, tadi jogo mama semua aje. Jogo ni kunci cium yang cama jalur bono. Alangkah buat terdama. Cobi meeting kita aje. Dalam jangan mohon ni matu ni nengah apa? Tasha. No Tasha di luar ni apa? Mata mita ini. Tu mata tadi ni ada tu rumah tu. Macam apa dia utama mana? Seni utama mana? Tengok ni utama bodoh utama mana? Tadi tu ye cukup ye semua semua biri. Nasib aku ni dia orang kono parah la di, pemah parah sebab aku naal ini si ane biar jibo. Kula mah pemah parah le, ada ku cuci ni si ane tuakan jiba. Nasib hari ni kat cobi mesti kita lupa biwa. Orde, ada kat kewe ku ye di ni taya. Cila ni cima, cukup mama bayar bad lau de, lagi napa mah? Alu minjang ni di cuma dengan na bayar ni ludiya mama cili bawa dengan kau tu cobi biri, buat mah? Bawa bayar mah parah le, tadi ye cila cima, simbi cuma ni ni liwe. Hau lam tu no. Abu mai mampu balik le, tapi yang ciri cima, bu biru semai cawu le lebe. Dah le ubi ojek ni. Nah, orang kau siapa kau ojek naga? Lagi na abu mampu no, jaga, ceni bo. Belu le tu, belu mana le pas tu. Lama pegang ni ma. Seru, lama pegang, lama na ni ma. Bicara siapa? Dilu dilu lama pegang ni ma. Kalau dia lain lah. Tukar ni ma tweet ni. Dia ni ma seru dia cut biru lain ni biru kalau dia lain ni pihat dorang ni. Dia ni orang ni no pare. Dia ni ma tu kalau dia lain ni pihat dorang. Alu kalau ni lain ni bayar, buat mah papi ni malay. Alu kalau ni lain ni bayar, buat dalam mah cendera bima, CMR. Okey no, kalau ni orang pare, jali orang pare. Dalam mulai kalau ni orang buat ni mati luar ni, ni agak ni mati malak le seni curi tuar. Pare, papi visum tu ni naya biar ni kalau ni lain, pihak tuan ini buat mah cendera bima mui cene. Jadi buat dia kah cendera bima mui amet le madam ni kore. Nampu buat mah cendera bima mui dek madam. Ado jero, seru mulai kalau ni orang bima lara mah jali kah kau ni madam ni bunuh simbiara. Di lain orang ni di luar ni babi lor, di luar ni kalau ni lain bayi, kau awak mah cina kau ni siapa mele? Tapi awak mah mulai kan dia, barai bo. Dah tu yang kau ni nega, umma ni bibi mu cemi cuda ame bo. Kau lepas mah kalau ni orang babi mah di luar ni kalau ni cemi tu teriha lor. Ada yang kau awak mah kuku tu dong kuku jauh, toka tu lor me, biar ni tu lor me. Aku boleh aku cili umma tawa, no? Elaga, elaga nama ngan nama cak tiba, nama cak tinggi tadi di ni ama, no tiada di ni ama. Tiap balik itu tiap orang ni kan dong dong cium lu cabu lu di ni amat padat. Umat suja madu di lain orang ni masih naun di emas tali dalam jam umat. Mulai kalau jam masih di sini di sini di ni amat cabu lu bapa dong dong lu bapa. Hello lu di mana bapa? Gue uji kena ayam yang kau ni. Tuah biaya no biaya dong dong lu cabu lu bayar dalam jam amat lagi lelak mah bayar ni no. Di kalau jam ni kan buat terdama bayar itu gue kena ayam yang kau ni. Umat. Mujur tak kena ayam yang kau ni deh. Ella baca orang itu lah. Lewat ni tinggi dah. Ya, ini ama cabu tu tung tung tu ceru bayar. Chan dah raga mian deh. Tapi ni, ubah mana kubu ayam no. Chan dah cinta. Buah mana luaran ini ni ame. Simbi bi ni ame bo. Aikah mana dia? Beni ama bayar. Gus siap piawa tu caj bah. Di ni ama bawa deh. Di mana? Aikah ini ama di ni ama. Aikah lain jauh ni bawa deh. Cabu ni bo no. Aikah cabu ni tinggi dah. Ini ama cabu ni bayar. Mujur kena ayam yang kau ni buah mana? Cini bo. Cini bo. Jaga ni ame buaya. Mujur kena ayam kau ni. Jom melihat, dia lagi na dia mandali bayi, Thailand itu yang melalui mimpi sih no, Thailand itu yang mahu bo, okey mula, ini yang mah, aga mandali bayi, cabu bibi, tahun ni leh celi bibi bapa, mungkin ni yang mereka kau ni deh, ada lagi mereka apa, okey no, di sini mah, kerja lain mempiara di mahu, mana mana, siapa kalau, mana mana mempiara calo mulu, aku piara biar apa, ada dia lagi orang nama, nama kui, di sini apa, nama kui lanjang mana, ada nama kui lanjang itu orang yang mah, siapa kalau piara ni, nama dia apa, kuda luar apa. Di mana? Dalam jambu makan, dalam jambu jambu barai, terjadi apa? Nanti mulai dalam jambu berarti hari apa? Ada cara beri cukup mama tua jaga, cara beri cukup mana cukup barai, terjadi apa? Di mana jadi apa? Cara beri cukup jauh berjiwa ni di dalam jambu jambu jiwa, cara beri cukup lenyap agak jaga, tangan milih cangjiwa. Tu agak dalam jambu ni, tangan milih cangjiwa, tangan sih itu lah.
ตาดราพี่ไหนเนี่ยปกติอ่ะพี่อ่ะแม่เนาะทีหลังจองนี่ทีอ่ะมาดาลิกูบาลุฉันน่ะแม่ลือโทไทม์นี้เนี่ยย่ามาหมดดาวเผอจินเนาะตะยาเลยจิบาทีนี้อ่ะมาจาตาบิวาลุลิไว้น่ะดาทีจูกงก็เลยอสรอาชีอ่ะแม่จาตาบิจูกงก็เลยอสรอาชีอ่ะแม่ทีนี้อ่ะมาเลยเผ่าเหมี่ยวเตนน่ะตันตันเปิ่มๆเมียเจ้าเลยจองชีอ่ะแม่เผ่าเมียอ่ะแม่ตันชีอ่ะแม่ตู่มาทีโลกะเล่เป่ไล่ดิบายมาบ่าวตันตันเปิ่มๆป่ายบัวมาเจ้น
ตัวนี้ก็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 ตัวนี้ก
มูลากันแล้วจังบาร์เลยที่มาเลยเสียบกันที่มาเล็กเลยสนิทจุดีแล้วจังเลยจังตัวเลยตอนนั้นสนิทจุดีแล้วจังเลยจังตัวเลยไอ้มาตัวเลยที่มาตัวบาร์เลยตัวมูลากันแล้วจังบาร์เสียบีนามีที่นี่ละชั่วโมงมาตลอดดอกแล้วก็แล้วที่ลูกก็เดาที่แล้วจังตุลีกันมูลาแล้วจังก็ไม่ที่เนาะชิดตัวเพื่อเท่านี้เนาะมีเมียชิดตัวเพื่อไอ้น้องมาอยู่ไหนมูบอกว่าบวชตลอดสิวายจะมาทุกการก้าวไม่พอเนาะสิวายไปมาการก้าวไม่เลยก็จะชิดตัวไอ้น้องมาที่เนี่ยยาเล็กก
ပဲ ਧੀ တာများတယ်တကယ်တကယ်သူ့ရဲ့လမ်းကြောင်းမှာစာအုပ်တွေမှာလိုက်လေးလာတဲ့အချိန်မှာဆရာတို့သိမ့်မဲ့လက္ခဏာဆွဲသုံးချက်နေတယ်နော်ဥညွင့်မောင်လို့ပေါ့နော်အများကြီးပေါ့ဆရာကြီးကင်ရွေးစာအုပ်တွေဆရာစာအုပ်တွေအများကြီးများကြီးဒါကလေးလာတဲ့အချိန်မှာဒီဟာလေးတွေကသူ့ရဲ့ဒီလိုလေးတွေပါရင်လောက်ပါပြင်တဲ့အဲ့ဒီနေရာမှာပါရင်တော့သူ့အနေနဲ့ကဒါကအဲ့တော့အေးမှာကံမကောင်းနိုင်ဘူးဒါပေမဲ့စီးပွားရေး
ောက်တဲ့ညာကအနေထားမျိုးပေါ့ဒီနေရာမှာပါရင်အိမ်တော်ကြီးကံမကောင်းဘူးဒါမှလည်းငွေကြေးချက်သာမယ်မရကြောက်လင်ကြောက်တဲ့လူတွေမှာပါရတဲ့အမှန်သားမျိုးလို့ခေါ်ပါတယ်နောက်ကြမူလာရဲ့ဒီလမ်းကြောင်းပေါ့အဲ့ဒါဆရာပြောတာမူလာလမ်းကြောင်းကကံလမ်းကြောင်းကပါတယ်ဒီမှာလည်းကြောင်းပါတယ်အဲ့လိုလေးတွေရှိတဲ့လူတွေတွေ့ဘူးပါတယ်အောက်ကနေမလာမဲနဲ့ဒါကြောင့်သူကမလာမဲနဲ့အပေါ်မှာဖြတ်လိုက်လေးတွေရှိပါတယ်ဒီအချက်လေးတွေကရေးကြည့်ပါတယ်မူလာလမ်းကြောင်းအရာမှာဒါကကောင်းတဲ့အနေထားတော့မရှိဘူးပေါ့ဒါလေးကိုပြောချင်တယ်အဲ့ဒါကြောင့်သူကဒီအောက်ကလာတာမဟုတ်ကြအပေါ်ကလာတာဒါအသက်30ကျော်တွေမှာပဲညွန်ပြထားတာနော်ဆရာပြောတာကဒါ30ကျော်တွေမှာညွန်ပြထားတာဒါလေးတွေမှတ်ထားပါဒါပေမဲ့ကိုယ်အနေနဲ့ကပါတီဖြစ်တယ်မပါတီဖြစ်တယ်။နောက်ဒီကံလာကြောင်းလေးတွေကမျက်စိလည်းတက်ပါတယ်။ဒါလေးကိုပြောချင်ပါတယ်။ဟောပြမှုဒီမှာပဲအဆုံးသတ်လိုက်ပါတယ်ဗျ။